ကဲဆော်မရှိတဲ့ brother တို့အတွက်နော်ကျွန်တော်တကူလာအတွက် brother တို့အတွက်တရားစခန်းဝင်အသုံးဝင်မဲ့ပစ္စည်းလေးကျွန်တော်အကောက်ထားပါရနော်အချက် oil ကိုကြည့်လိုက်အောင်နော်ဒီဒါမျိုးအကောက်ကြီးကိုမြန်မာငွေ3သိန်းနဲ့ရမယ်ဆိုရင်ဘယ်မှမရတဲ့အကောက်မျိုးကိုကျွန်တော်စီမှာလည်းမရဘူးနော်ပြောပြတာကဲ oil ကိုသွားကြည့်လိုက်အောင်နော် outfit ကတော့ Asus 3နဲ့ပါမယ်နော်ဒီကောင်လေးထည့်ပါမယ်ဒီကောင်လေးလည်းပါမယ်နော် inverter cell လေးလည်းပါမယ်နော်ဒီဟာလေးလည်းပါမယ်သူ RBR ဟာလည်းသူ့ RB 16ဟာဆိုသူ့အနေနဲ့လာမယ်နော်စကွန် outfit လည်းလာရနော်စကွန်78တော်ပါတယ်ကြ outfit ကတော့ဒါလေးပဲဆိုတော့ helmet လေးတွက်ကြည့်အောင်နော် helmet ကဒီကောင်လေးလာမယ်နော်ဒီကောင်လေးလည်းလာမယ်ဒီကောင်လေးလည်းလာမယ် helmet ကတော့ဒါကုန်မယ်နော်နောက်တစ်ခုကဒီ helmet လေးတွက်ကြအောင်ဟာဒီကောင်လေးလည်းလာရနော်ဒီကောင်တော့တီရီယန်ကြိုက်လေးဒီကောင်လေးနောက်တစ်ခုမျက်မှန်လေးတွက်ကြည့်လိုက်အောင်နော်မျက်မှန်အစီအစဉ်18ကဟာလေးတော့လှမယ်ဗျဒါကောင်လေးပဲနော်တနာသိမ့်မလားမြင်နေဖို့တခုကောင်းစုပ်ပါတယ်ဆိုအောင်တခုကောင်းစုပ်တစ်ခုလေ outfit တူလေးတော့ကြောင်နော်ဒါတီရီယန်ကြိုက်လေးတွေဒီကောင်လေးဆိုရင်ခေါ်မယ်နော်သူကနေပြီးတော့ဒီကောင်လေးလာမယ်ပပတ်လေးတက်ကြည့်လိုက်အောင်နော်ပပတ်လေးရာဒီကောင်လေးလာမယ်ဒီကောင်လေးလည်းလာမယ်ဆိုအောင်သူကနေပြီးတော့ RBR ဟာတွေတော်တော်များများပါတယ်ဗျခေါ်ရဲဒီကောင်ဒီပပတ်ဆိုတော်တော်နည်းနည်းပါခေါ်ရဲနော်ပြီးရင်ဘောင်းမီတိုလေးတွားကြည့်မယ်ဘောင်းမီတိုလေးတော့တိတ်ဘာမှမပါဘူးနော်သူ offer နဲ့သူတော့ဘရိုးလို့ပြောချင်တယ်နော်ဒီ fnac ကိုတီးလို့ရှိရင်တော့ဈေးတော်တော်ကြီးလိမ့်မယ်နော်ဈေးတော်တော်ကြီးမှတီးလိမ့်မယ်နော်ဒီ fnac ကတော်တော်ရှားတယ်ဈေးလည်းကြီးရနော်အားကြောင့်ပေါ့နောက်တစ်ခုကကျွန်တော်တို့တွက်ကြည့်လိုက်အောင်မကြွေအကြီး9တုံးပါမယ်မကြွေကြီး9တုံးပါမယ်အသေးက9တုံးပါမယ်နော်M4 လေးတွက်ကြည့်လိုက်အောင်နော်ကဲ M4 လေးကပရီးပါဂိုလူလည်းခေါ်တယ်ပရီးလည်းခေါ်တယ်နော်အောက်ကလေမောင်ရော M4 လေးဟောပရီးကဲဂိုလူမတ်လေးနော်7နော်ကောင်လေးပါဒီမဲ့လေးပါနော်မတ်တော်မတ်သေးဘူးနော်ခွန်တော့ရောက်ပြီဒီကောင်လေးပဲလို့လားမကြည့်အကြီး9တုံးရှိတယ်ဘာမှပြောတာမလို့ဘူးကဲ emo လေးတွားကြည့်လိုက်အောင်နော် emo လေးကဒီကောင်လေးကိုခေါ်မယ်နော်သူကနေဒီကောင်လေးလှမယ်အောက်ကောက်မှာဆိုရင်တော့တော်တော်လမ်းမယ်ဒီကောင်လေးလာမယ်ဒီကောင်လေးလာမယ်သူ emo လေးရမဆိုးပါဘူးဒီကောင်လေးဆိုပြောတာမလို့ဘာမှပြောတာမလို့ဘူးemo တွေတော်တော်ကောင်းတယ်ဆိုးအောင်